ဘဝဆိုတာဟာကိလေသာကိလေသာတွေရဖန်တီးထားတဲ့အရာတစ်ခုဖြစ်တယ်အဲ့ဒီကိလေသာနဲ့ကံကိုဖယ်လိုက်လို့ရှိရင်ဘဝဆိုတာမရှိတော့ဘူးဘဝဆိုတာမရှိတော့တာဟာနိဗ္ဗာန်ပဲဆိုအဲ့ဒါကိုတွေးလိုက်လို့ရှိရင်နိဗ္ဗာန်ဆိုတာကိုတော့တွေးလိုက်တာနဲ့လူကဘာဖြစ်တော့ဆိုဘဝဤပြောက်သွားရင်ငါဘယ်လိုနေရမှာလဲဖြစ်ချင်တဲ့တဏှာအရင်မှာပေါ်လာပြန်တယ် အဲ့ဒါကိုပฏิလောမလို့ခေါ်တယ်။စံကျင်ပေအတွေ့လေနိဗ္ဗာန်ဆိုတာမဖြစ်ရတော့ဘူးဆိုလို့ရှိရင်မလို့ကျင်တဲ့စိတ်ဖြစ်လာတယ်။အဲ့ဒါပฏิလောမအတွေ့ပဲ။နော်ပฏิလောမအတွေ့လို့ခေါ်တယ်။တော်တော်ထူးဆန်းတဲ့လူစိတ်ဟာဖြစ်တာကိုကျင်နဲ့နေလို့ရှိရင်မဖြစ်ရတော့ဘူးဆိုလို့ရှိရင်ဘယ်သူကမလို့ကျင်တော့ဘူး။အိမ်မှာအဲ့ဒါတွေ့လိုက်တာနဲ့လူတွေကကြောက်သွားတယ်နိဗ္ဗာန်။